ကျွန်တော်ဆက်လက်ပြီးတောက်ကြသားသမီးတွေအတွက်လမ်းညွှန်ဟောကြားပေးသွားမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့15ရက်အောက်တိုဘာလ2023တနင်္ဂနွေနေ့ကနေစပြီးတော့21ရက်အောက်တိုဘာလ2023စနေနေ့အထိတပတ်တာအတွင်းတောက်ကြသားသမီးတွေရဲ့ကံကြမ္မာအခြေအနေကိုကြည့်လိုက်ကြရအောင်ကဲတောက်ကြသားသမီးတွေအတွက်ကတော့ဒီတစ်ပတ်မှာပထမဦးဆုံးပြောချင်တာကတော့ဒီရွက်တာမှာစိတ်ချမ်းသာပြီးပျော်ရွှင်ရပြီးကံကောင်းပြီးဝမ်းသာစရာတွေနဲ့ပြည့်နှက်နေပြီးကိုယ်လုံးသမျှအရာထင်ပြီးကြိုးစားသမျှရလက်ကောင်းတွေရပြီလို့ပြောရမှာဖြစ်ပါတယ်အဲ့တော့ဆုံးဆုံးထားတာတွေမြုပ်နေတာတွေလက်ပလာဖြစ်နေတဲ့အကြောင်းချင်းဟာကိစ္စတွေကနေဟုတ်လားလက်ရှိလက်ဝယ်ပိုင်ဆိုင်ရတာမျိုးဆုံးရှုံးထားတာတွေကပြန်လည်အောင်မြင်ရှင်သန်တာမျိုးတွေကြုံတွေ့ရမယ်တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှဆိုလို့ရှိရင်တော့ဟုတ်လားကုညီသူမဆသူစောင့်ရှောက်သူပေါ်မယ်လို့လည်းကျွန်တော်ပြောရမှာဖြစ်ပါတယ်အဲ့တော့ရုတ်တရက်တဲ့တကူးရှင်တူကမလိုက်တယ်လို့ပဲကိုယ့်ရဲ့အရေးကိစ္စတွေဟလားအဆင်မပြေတဲ့ကိစ္စတွေကနေဘက်ကနေအဆင်ပြေသွားတာလျှက်ရက်တစ်ပြက်အဆင်ပြေသွားတာမျိုးတွေကြုံတွေ့ရမှာဖြစ်ပါတယ်ရုတ်တရက်စိတ်ညစ်ပူဆွေးတော့ကရောက်နေရတယ်ဆိုတဲ့ကိစ္စတွေကနေလျှက်ရက်တစ်ပြက်ရုတ်တရက်နော်ပုံကိုယ်တွေဝိဇ္ဇာတွေတကူးရှင်တွေမလိုက်တယ်လို့ပျော်ရွှင်ကံကောင်းသွားတဲ့ဖြစ်ရမျိုးဒီတစ်ပတ်တာမှာရုတ်တရက်ဆိုသလိုအာတင့်စွာနဲ့ကြုံတွေ့ရတတ်တယ်မဖြစ်နိုင်ပါဘူးလေငါတော့သွားပါပြီဆိုတဲ့ကိစ္စကနေဒိန်းဆိုဟာလာလျှက်ရတပြက်ဟာအဆင်ပြေအောင်မြင်သွားပြီโอเคပြီလုံးဝမျှော်လင့်မထားဘူးအံ့ဩစရာပဲဆိုတဲ့ဟာမျိုးဖြစ်ရမျိုးတွေဖြစ်တတ်တဲ့တွေ့ကြုံနိုင်ရတဲ့ဟာလာဝမ်းသာစရာတွေနဲ့ပြည့်တတ်နေတဲ့တပတ်တာကိုပိုင်ဆိုင်ရမှာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့အလုပ်တွေမှာလက်ရှိမှာကိုယ့်ရဲ့အလုပ်တွေစီးပွားရေးတွေငွေကြေးတွေအဆင်မပြေဘူးစိတ်ညစ်နေရတယ်ဆိုရင်တော့မှဒီတစ်ပတ်တာမှာတော့စိတ်ချမ်းသာပြီးဖြစ်ပြီးအောင်မြင်ပြီလို့ပြောရမှာဖြစ်ပါတယ်အဲ့တော့တာမန်လက်ပတ်နေတဲ့အလုပ်ကံစီးပွားရေးငွေကြေးအခြေအနေဆိုရင်တော့ဒီထက်မှတ်ကတစ်ဆင့်တစ်ပူကောင်းလာမယ်ပူပြီးပျော်ရွှင်ရမယ်စိတ်ချမ်းသာမယ်ပြောရမှာဖြစ်ပါတယ်အဲ့တော့အခုလိုပဲကောင်းသောခရီးတွေကြုံတွေ့ရမယ်တပတ်တာဖြစ်ပါတယ်သွားစရာလာစရာတွေရှိမယ်ကောင်းသောခရီးတွေဖြစ်မယ်ပျော်ရွှင်ရမယ်ခရီးနဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းအကျိုးရှိစိတ်ချမ်းသာမယ်အဲ့တော့ဒီတစ်ပတ်တာမှာဆိုရင်အဲ့တော့ပြည်တွင်းပြည်ပနိုင်ငံခြားစတဲ့ခရီးကိစ္စတွေမှာဆိုရင်တော့အတုံခွန်ဆိုင်လှုပ်ချင်းပြက်လှုပ်လှုပ်တော့အကျိုးရှိမဲ့အဆင်ပြေမဲ့ကံကောင်းမဲ့တပတ်တာတွေဖြစ်ပါတယ်။ကျန်တဲ့အချိန်ခါမျိုးမှာကြိုးစားတယ်တိတ်အရာမထင်ဘူးဆိုတော့ညာလဲဒီတစ်ပတ်တာမှာတော့ဟလာနည်းနည်းလေးကြိုးစားလိုက်တာနဲ့အရာထင်နဲ့ရှေ့ရောက်သွားတယ်ဆိုတော့တပတ်တာဖြစ်ပါတယ်။အဲ့တော့ကျန်တဲ့ကာလတွေမှာငါ့မှာအသေးအံကြိုးစားတာတော့မဖြစ်ဘူးအဆင်မပြေဘူးဒီတစ်ပတ်တာမှာတော့ကိုကအဲ့လိုမဟုတ်တော့ပဲနည်းနည်းလေးကြိုးစားလိုက်တာနဲ့တိတာစွာထူးခြားစွာနဲ့အဆင်ပြေအောင်မြင်အောင်တွေ့ရမယ်တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာမိမိဘာဖြစ်ကျင်လဲဘာလုပ်ကျင်လဲဘာကိုလူကျင်တယ်လဲဘာကိုစိတ်ဆန္ဒရှိလဲအဲ့ဒီအပေါ်မှာကိုလုံးဝလုံးတယ်လို့လိုက်ပြီးတော့အဆင်ပြေကံကောင်းမဲ့ကံတရားရဲ့ထောက်ပံ့ပတ်မှုတွေရရှိမယ်မျက်နှာသာပြီးတဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်တာမှာဆိုရင်တော့ဟာလာအလုံးနဲ့ပတ်သက်လို့လုပ်ငန်းစတင်ခြင်းနာအယုတ်ကနာတွေဖွင့်ခြင်းနာဟာလာအလုပ်တိုးချဲ့ခြင်းနာဟာလာရောင်းဝယ်နဲ့ပတ်သက်တဲ့ကိစ္စတွေတိုးမြင့်ခြင်းနာစသဖြင့်ဒါတွေလုပ်မယ်ဆိုရင်လည်းဒါလုပ်မယ်ကြံစီထားတယ်ရည်ရထားတယ်ဆိုရင်လည်းဒီတစ်ပတ်တာမှာလှုပ်ခြင်းပြင်အဆင်ပြေကံကောင်းအောင်မြင်မှာဖြစ်ပါတယ်အထို့ဒီပဲလူငယ်များအဖို့ဆိုရင်လည်းချစ်သူရည်စားတစ်တွေရတာမပြေလည်တဲ့အခြေအနေကိစ္စတွေပြန်လည်တင့်မြတ်အဆင်ပြေတာဟာလာအခြေအိမ်တော်ကြီးမှာချမ်းသာဒုက္ခရရှိတာပျော်ရွှင်ရတာအခြေအနေမျိုးတရက်ကိုပြန်လဲပြီးကြုံတွေ့ရမှာဖြစ်ပါတယ်အဲ့လားအလုပ်ကံစီးပွားရေးတိုးတက်ကောင်းမွန်မယ်သိတာမယ်စိတ်ချမ်းသာရမယ်အထို့အတူပဲအဲ့လားအင်တာဗျူးပြင်မယ်ဆောင်ပွဲပြင်မယ်ယာရုတိုးပဲကိစ္စတွေကိုလုပ်မယ်ဆိုရင်လည်းလှုပ်တင်တယ်လှုပ်ချင်းပြည့်အောင်မြင်မယ်ပျော်ရွှင်ရမယ်တပတ်တာဖြစ်တယ်ကိုမျှော်လင့်ထားသလိုဖြစ်လာနိုင်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တော့ဆိုလို့ရှိရင်တော့ကျွန်တော်တို့ကျမ်းမာရေးဆိုရင်လည်းပြောစရာမလိုဘူးကျမ်းမာရေးကောင်းတယ်ကျမ်းမာရေးနဲ့ပတ်သက်အဆင်ပြေတယ်အဲ့လားကျမ်းမာရေးနဲ့ပတ်သက်လို့ညံ့နေတယ်ဆိုရင်တော့ဒီပတ်တာမှာတော့တက်တောင့်တက်တာရှိပြီးပြန်ကောင်းလာမယ်ဆိုတဲ့တပတ်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနှစ်ချုပ်လိုက်မယ်ဆိုရင်တော့ဒီဘက်တာမှာဆိုရင်တော့ကိုဟာအဆင်ပြေခြင်းတွေပျော်ရွှင်ခြင်းတွေဝမ်းမြောက်ခြင်းတွေဟုတ်လားလုံးလုံးတလောက်ဖြစ်တာတွေကိုမျော်လင့်ကြံစည်ရတာတွေကနေလဲလက်တွေ့အခြေအနေမှာဟုတ်လားအောင်မြင်အဆင်ပြေလို့ပျော်ရွှင်ရတာမျိုးတွေကြုံတွေ့ရမယ်လက်မဲ့ဘလာမဖြစ်ဘူးဆိုတဲ့အခြေအနေကနေပြန်ပြီးတော့ဖြစ်တဲ့အောင်မြင်တဲ့ဟုတ်လားလက်ရှိပိုင်ဆိုင်နဲ့နော်လက်ဝဲပိုင်ဆိုင်တယ်ဆိုတော့အခြေအနေတွေကိုပြန်လည်ဖန်တီးလာမှာဖြစ်ပါတယ်အဲ့တော့ဘာမစိုးအဆက်ဆက်အရာမှာကောင်းမွန်တယ်ဆိုတော့တပတ်တာဖြစ်ပါတယ်အဲ့တော့မိမိဘက်ကဟဲ့လားဟိုအချိန်ကိုအလားအသတ်မလုပ်ဘဲနဲ့အကုန်မခံဘဲနဲ့ကြိုးစားမယ်ကိုယ့်အတွက်ပုံမှန်လေးအားထုတ်သွားမယ်ဆိုရင်ကိုဖြစ်ကျင်တဲ့ကြံစည်တဲ့မျှော်လင့်ရည်ရွယ်ချက်တွေအားလုံးဖြစ်လာနိုင်တဲ့ကံကောင်းတဲ့တပတ်တာလို့ပြောရမှာဖြစ်ပါတယ်အဲ့တော့ဒီတပတ်အတွက်ဆိုလို့ရှိရင်တော့ကျွန်တော်တို့အကျိုးပေးလက်ရှင်ကနန်းအနေနဲ့ကတော့ဒီတစ်ပတ်အတွက်ကျွန်တော်တို့ခုနှစ်ကနန်းသို့မဟုတ်တုံညာကနန်းဖြစ်ပြီးတော့ကောင်းကျိုးချမ်းသာတွေရရှိစေမယ့်အကြောင်းအရာတော့ကျွန်တော်တို့မူးပြရအောင်ဖြစ်ပါတယ်ဒါတော့တောက်ကြသားသမီးတွေအတွက်လမ်းညွှန်ခဲ့တာပါ